Tao bảo chị là cái tôi sorry hả là cái đàn chị bảo chị là không chú ra đâu AP để lục phải kêu ra xong có không kê chứ chị bảo là không cho ba và chú ra là cô bảo đó ồ mà chú bỏ ở hậu lưu là em không thể ồ chú ba về bỏ đó bố về lục tiền tiêu à thật ra bố anh thì tao lên luôn là về được gọi là cô ạ thì là lục chú bác sĩ bảo tao hòa chị là bác sĩ đi lại phong bài lý bài tao lại đảm bảo đó phong bài lý bảo vậy cứ số tao bỏ thì khi tao ấy là khi tao ấy chào mà cố tao ra là mà cố anh luyện đó ha à bố bỏ đó tiền bỏ đó ủa hòa cháu ta tao ra rồi cháu ta lục đi bỏ lục đi bỏ lúc sáng ra bỏ đó lục đi bỏ chỉ khi ra bỏ vài video ပါရှင်ဟုတ်ကဲ့မအခုမိုးကဆရာစီမှာတော့ဈေးရတော့ရောင်းမြင်တဲ့အတိုင်းပဲရောင်းတာပေါ့နော်ဒါပေမဲ့မိုး product ကတော့အကျော်မဟုတ်တော့ပဲလေမိုးကအခုဘာရောက်လဲဆိုဒီအလှကုန်လေးတွေပေါ့အခုခေါင်းစီးအခုချေချောက်ဆိုလောက်လားဆိုကြောက်ပွဲပဲရာသေးပေါ့ကြောက်ပွဲရာဆိုမိုးကအခုခေါင်းစီးကျိုးလေးတွေရဲ့ဒီ track အခု live မှာ track တဲ့ခေါင်းစီးကျိုးလေးတို့ဒီအလှကုန် cosmetic တို့ပေါ့မိုးတကူရရောင်းတဲ့စပြတ်စီတို့ပါတော့အဲ့ဒါတွေအကုန်လုံးထည့်ရအောင်နော်မိုးကအခုထည့်ချက်လာတာစားတောက်ကုန်လေးချဲ့ထွက်လာတယ်ရှင်စားတောက်ကုန်လေးတွေလည်းမိုးရောင်းနေတာပေါ့အခုအကျော်တဲ့ပဲတွဲတိကြတာတော့ဟုတ်အကျော်မရောက်တော့ဘူးဆိုတာကလေမရောက်ဘူးဆိုတာဘူးအခုဘိုးကကြတော့အကျော်ကြတော့ကွာဟိုပက်လာစကားပြောရဘူးအကျော်ရောက်တဲ့ခါကျအရက်ပေါ့နော်အခုတော့ပဲကြတော့အကျော်လေးကဈေးတက်တော့ယူပေးတဲ့ဈေးတဲ့ဘိုးပြန်ရောက်တဲ့ခါကျဘိုးလည်းတစ်ခု400ထပ်ဘိုးထပ်တက်ပြီးရောက်လို့လည်းအစ်စ်မပြေတော့ဘူးနော်အစ်စ်မပြေတော့ဆိုတော့ဘိုးကအဲ့ဒီဒီလုံးဝပေါ့ဈေးလုံးကိုထပ်တက်ဖို့ဆိုဘိုးစဉ်းစားလိုက်တယ်ဘာလုံးရပါလဲဆိုတော့ဆိုတော့ကိုယ်ကလည်းစဉ်းစားတော့ဒီအမေဈေးတက်တဲ့ဟိုကိစ္စလေးလည်းရှိနေတယ်ဆိုတော့ကိုကကဲတစ်ခုလုံးပါရတော့မယ်ဆိုတဲ့အတွေ့နဲ့ဒီပေါ့အလားကုန်ပဲကိုကိုရွေးချယ်လိုက်တာတို့ကိုရဲ့စက်ပြစီပြရောင်းတယ်ဆိုတော့ဒီအလားကုန်အော်လို့အလားကုန်ပေါ့နော်ဒီလားပါလဲပေါ့နော်အလုပ်တစ်ခုကတော့ဒီဘိုင်တီထားလို့ပြပေါ့တစ်ခုချိန်ချက်လုပ်မယ်ဆိုတော့အလားကုန်ပဲကိုကိုလည်းအဲ့ကြည့်ပြီဆိုတော့အလားကုန်လည်းအက်ဆက်မယ်ဆိုတော့အလားကုန်တော့ဘိုးလေးလည်းကြည့်တယ်ဆိုတော့အလားကုန်လေးကအဲ့လိုကြောက်ဖွေရောင်းတော့မပုတ်မတိုးကုန်ပဲဘိုးကစိတ်ဝင်စားဆိုတော့အဲ့ဒါလေးပဲရောင်းမယ်ဆိုတော့အလားကုန်လေးကိုဘိုးရောင်းလိုက်တာပေါ့နော်ဒီဟာလေးတယောက်ကတော့အမထလုံးကမကြောက်ဘိုးထက်ကုန်ရှိပါတလားပေါ့ตัวตู่တော့ဒီမှာဘိုးကတော့ဒီမှာတော့သူ့အထောက်ရှောက်တဲ့သူတော့ရတာပေါ့နော်မလေးလည်းပဲဒါပေမဲ့ဟိုဘိုးကကွဲကြီးတော့လေရောက်ရတယ်ဗျာဘိုးကိုကလည်းအချိန်ရလေယူရအောင်ပါပေါ့နော်ဒါပေမဲ့တချို့ကြတော့ဘိုးဒီဘိုးကိုဖုန်းလေးနဲ့ကိုလိုက်လေးလေးတခါကြချို့ကြဘိုးဒီဘိုးဆရာကျေးဇူးကြောင့်ဒီမာရိုလီမီဒီယာတွေဘောင်းဆုံးပြေးကျေးဇူးတင်ကြောင်းဘိုးအဲ့လိုချို့ကြလိုက်ပေါ်တွေဝယ်ကြတာပေါ့နော်အဲ့ဆိုဘိုးကိုယ်တိုင်တော့ဘိုးဒလီရှိလားသူတို့ဟုတ်ဘူးရတယ်လိုက်ကိုယ်တိုင်ပြီးဆိုဘိုးကိုယ်တိုင်တော့ပို့ပေးရတာပေါ့နော်ဝယ်ရဲဆိုတော့အဲ့လိုဘိုးဆိုအားပေးကြတဲ့ကယ်လိုရီကဒီဘိုးဒီလာလုပ်ပြီးဂရိဆေကအဘာရောဘာရောဆိုလဲခေါင်းစီချိုးတွေပဲဝယ်ပြီးတာပေါ့နော်တာဝေရဘိုးတဲ့တီးရအဘာရောဆိုလဲဝယ်ပြီးစားတယ်ဘိုးဒီလာကုန်လေးတွေပေါ့စားတောက်ကုန်လေးတွေပဲအခုဘိုးကလက်ဆုပ်လေးတွေပေါ့ရောင်းတာပေါ့သွားပို့တဲ့ခါခက်ခဲရှိလားဆိုတော့အဘာလိုက်ဘိုးကတော့လိုက်ကားဒီဝိုင်ပြက်စီပြီးသွားလိုက်တာပဲဒါပေမဲ့အခက်ခဲလည်းမရှိပါဘူးတချို့ကြတော့လည်းဘိုးပေါ့အကုန်လုံးကတော့ဘိုးကိုချစ်တဲ့စိတ်နဲ့လမ်းစိတ်ကြီးပြက်ပေးကြပါတယ်ကိုကပေါ့တော့ဒရီကိုင်းကမယူလို့စားရလိုက်ပါချိန်တာအတွက်လမ်းစိတ်တွေဘိုးတော့ပြက်ပြက်အခက်ခဲတော့ထွေထူတော့မရှိပါဘူးလို့ကိုကရောင်းစီလေလို့ तू ကဝယ်တဲ့အတွက်ကိုကိုချစ်လို့ဟိုလေးရာတွေအများကြီးရှိတယ်ဘိုးဝယ်ပြီးတော့ကိုလိုက်ပါချိန်ပြီးတော့ဝယ်ပြီးတော့ကိုကတော့တပုတ်ရတာပေါ့တော့ကိုလိုက်ကိုကြပေါ့သူတို့လည်းပျော်သွားရအောင်ပေါ့ကိုလည်းပြန်ပါပေါ့တော့ကို့ကိုဒီလိုဒိုင်းပေါ်တဲ့အပြည့်လို့ပြည်ဘူးချစ်တာပေါ့တော့တွေ့ကြအပြည့်တော့တပုတ်လိုက်တာပါအခုဆိုရင်ဒါမီဒီယာတွေခြေသူဆရာတို့ခြေသူခြေသူပေါ့တော့အားလုံးကချစ်ကြကောင်းပါတွေ့လဲအဲ TikTok တွေ sorry ဟလာဒီတာတိတိပါတွေ့တော့ဟုတ်စူးစမ်းတော့အားပေးတယ်အဲ့လို fight ပြောကြဆိုတော့ဟုတ်ကဲခြေသူတင်ပါတယ်ဟုတ်ကျမပါတချို့ကြတယ်ကို့ကိုပေါ့တော့ဟိုမတူပေါ့ဟုတ်လို့လားအဲဟုတ်တယ်ဟိုကျမပဲပေါ့တော့ဘိုးပဲအဲ့လိုပြန်ပြောရတော့တချို့ကြဘိုးကလည်းဒီလိုသွားလဲလွတ်လပ်ပဲဒီကိုလေးကလည်းကိုကဒီလိုအဲ့လိုတချို့ message ပိုင်းတက်သွားခြင်းလည်းမရှိဒီတိုင်းပဲပုံမှန်လေးပဲသွားလိုက်တာပေါ့တော့ပုံမှန်လေးပါပဲအခုဆိုတော်တော်ပေါ့ทีพี่ตั้วให้เลยพี่ตั้วได้อาชาบกูตั้วรอดแล้วบกูอ่ะหลุยอ๋อเนาะอ๋อบูบ่เนาะตีอ่ะบ่เนาะอุ๊ว่าโหอ่ะ6ตาตั้วรอดဆိုတော့6ตาหลุยดิบ่အဲ့လိုမျိုးပေါ့လှုပ်ဆက်ကြတာပေါ့เนาะအဲ့လိုမျိုးဆိုတော့ချစ်ခင်ကြတာပေါ့ဝိုင်းပြီးတော့โอเคပျော်တာပေါ့เนาะအမဘိုးပျော်ပါလေအဲ့ဒါကြည့်တယ်မကျဲဘိုးကတတ်မဲ့လူတတ်မဲ့လူတန်းစားတယောက်ကနေလူပေါ့เนาะအခုဒါဆရာတို့ဂျေစုဖြီးဒီမီဒီယာတွေကဝိုင်းပြီးတော့ပေါ့เนาะမီဒီယာကိုတော့ဝိုင်းပြီးတော့ sporting ပေးလိုက်တာမီဒီယာ sporting မပေးဘိုးဆိုတာဒီမလေးလက်မှာမလေးလက်အရင်နေရာဒုံရရဒုံမဲ့ဆိုတော့တိကြတယ်ဆိုအခုဆိုကိုယ့်ကိုလူတိရဲတိတဲ့ချက်လူရဲကိုယ့်ကိုမတချို့ဆိုရင်မလိုအပ်ပဲနဲ့ဝယ်ပေးကြတာပေါ့နော်ကိုယ်ကိုအားပေးကြတယ်ဝယ်ပါပေါ့နော်ဒီချားလေးကကိုယ်တဲကြီးကလည်းလက်တွဲခေါ်လိုက်တော့ခလေးလေးကလည်းလက်တွဲခေါ်တော့ပို့တိပါတဲကြီးဆိုလည်းသူ့ရဲ့အလုပ်မှန်ပြအကုန်လုံးကိုယ့်ကိုသူ share ယူလုပ်ပြီးသူပါလုပ်ပဲရှိရှိကိုယ်သူ့ရဲ့ပေါ့နော်သူ့ခေရဆိုအမအားလိုက်ရှိတယ်နော်ဆိုတော့ Viber နေပို့ပြီးသားပဲအမဘာရှိရလဲသူအများနဲ့တွဲခေါ်တယ်ဘယ်အလုပ်ဖြစ်ဖြစ်သူ့အလုပ်မှန်တပြကိုယ်အတွက်တွဲခေါ်တာပေါ့နော်
ဘာလို့မစွန့်လို့နိုင်လဲဆိုတော့အမတက်မယ်ဘိုးကြောင့်ဒီလောက်ကြီးကမိုးရက်တီလာတာဆယ်စုတစ်ခုမကတော့ဘောတော့ဒါကမိုးရဲ့ပတ်တိုင်းပြောရင်ပတ်သောစကားပေါ့နော်ရိုးရှင်းသောစကားပြောဒါမိုးရဲ့ဒီကဇာတိချက်တီလေးပေါ့နော်ဒီမလေးလေးဆိုတာနောက်ပြီးတော့မိုးရဲ့ဒါထပ်ပြီးဒီလောက်ကမိုးကိုထပ်ပြီးကျွေးခဲ့အလုံးမိုးဘတ်ဘိုးလိုက်ဆေးပဲရောင်းရောင်းဘာကြီးပဲပေါ့နော်ဟိုလိုမျိုးပုတ်ခတ်ပြီးကျတော့ဘာပဲမိုးရောင်းရောင်းဒါလေးကမိုးထပ်ပြီးကျွေးလို့ဒီလောက်ကိုမိုးမပြစ်ပဲဘာလို့ဆိုတော့ဘိုးကဒီလောက်ကိုဘာမိုးနောက်ဆုံးဘယ်အချိန်လေးပဲချစ်ချစ်မိုးဒီလောက်ကိုဆက်လုံးမှာဘာလို့လဲဆိုတော့ဒီလောက်ကီမိုးတွက်ကပင်မသွေးကြောပေါ့လွေကိုလည်းမိုးရောင်းမယ်ဆောင်းလည်းရောင်းမယ်မိုးလည်းရောင်းမယ်နောက်ကိုပိုင်လောက်လေဒါလေးကကိုပိုင်လောက်လေဆိုတော့ကိုနေထိုင်မကောင်းဖြစ်လဲနားချင်လဲဥပမာဆိုမနေရဆိုဥပမာတစ်ခုပေါ့အမေဆေးကန်ဆေးရုံမှာဆေးသွေးရတယ်ကီမိုတွေဆိုရင်ဘိုးဒါလေးခဏပိတ်သွားလို့ရသူများအလုပ်ဆိုမိုးပိတ်လို့မရဘူးလေနော်အဲကြောင့်ပေါ့ဒီကိုပိုင်လောက်လေသဘောကျရဲ့ကိုပိုင်လောက်လေကြာလို့ဒါလေးကကြာတော့ကိုရဲ့ရက်တီချက်လေးပေါ့ဒါကကြာ daily income ဖြည့်ရှင်းလို့ရတဲ့အလုပ်လေးပေါ့